a topic set the group meeting. ဘုဂဝန်နေရဲ့အပိဆိုင်ရာထေရဝါဒဘုရားသာသနာပြုတက်တဲ့ဆင်းခြင်းမှာပြုလုပ်အပ်တယ်။ဘယင်းနာပြီဆုံးပေးပွဲယူဥက္ကတော်ခြင်းမွေးသာသမိမြေတုစုပြီဝါဆုံးတင်အံကတုတီဒုတော်မင်္ဂလာခန္ဓာပြီဆိုင်ရာထေရဝါဒဘုရားသာသနာပြုတက်တဲ့တော်မှာ နိုင်ငံပေါင်း59လနဲ့နောက်လာရောက်ပြီးတော့ပညာသင်ကြားကြတယ်ဒီတွင်ကလည်းပဲဒီမှာလာပြီးတော့ပညာသင်ကြားကြအားလုံးကျောင်းသူကျောင်းသားနေရာကရှိတယ်ဒီတက္ကသိုလ်1998ခုနှစ်ကစတင်ပြီး နိုင်ငံတော်အစိုးရကဘုရားသာသနာပြန်ပွားဖို့ရည်ရွယ်ချက်နဲ့ဖွင့်ထားတယ်ဒီတက္ကသိုလ်တက်ရောက်ပြီးတော့ပညာသင်ကြားတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေကုန်ကြမှုမရှိသေးဘူးအခမဲ့အကုန်လုံးနေရာလည်းပဲနိုင်ငံသားတွေကိုအခမဲ့ပေးနေရှင်ကျွေးဝေးတာလည်းပဲအခမဲ့ကုသိုလ်ရှင်တွေကဆက်ရောက်ပြီးတော့ကျွေးဝေးတယ် အကျွေးမွေးတဲ့အခါမှာဒီတက္ကသိုလ်မှာချုပ်တင်ပြီးတော့လူတန်းဆောင်ရုပ်ထားတဲ့ရံမုံကိုရနေပြီးတော့ထုတ်လုပ်ပြီးအကျွေးမွေးပေါ့နော်။တင်ကြားရေးနဲ့ပတ်သက်ပြီးတော့လည်းအားလုံးအခမဲ့။သို့သောဆောင်ရွက်ကြတဲ့ဆရာဆရာမတွေအားလုံးတော့နိုင်ငံတော်အစိုးရကထိုက်တဲ့လက်လာဆောင်ပေးထားပြီးတော့ဒီတက္ကသိုလ်ကြီးရဲ့ ဒီအဆင့်အတိုင်းကိုမြန်မာနိုင်ငံတခြားနေရာမှာရှိတယ်။ဥပမာပဲရန်ကုန်တက္ကသိုလ်လို့လိုက်တက္ကသိုလ်လို့ဆိုရင်တက္ကသိုလ်ရဲ့အဆင့်နဲ့တန်းတူတာ။ဟုတ်ပါဘူး။ဒီတက္ကသိုလ်ကတော့အဲဒီတက္ကသိုလ်ရဲ့အားလုံးထဲမှာအပြည့်ဆိုင်ရာဒေသဝါဒကုရသနာလေးတက္ကသိုလ်ဆိုတာဆိုရရဲ့ဟိုတည်ထောင်ထားတဲ့တက္ကသိုလ်ကြီးထဲမှာ တစ်ခုပါမဖြစ်ဘူး။အဲဒီဖွဲ့စည်းပုံနဲ့ဖွဲ့စည်းထားတယ်။ဒီတက္ကသိုလ်ကဘာသာတရားထွန်းကားပြပွားအောင်ဆိုပြီးရွေးချယ်တယ်။ဒီထောင်ခွင့်နဲ့ထားတာဖြစ်ပြီ။အဓိကကတော့နိုင်ငံသားတွေကိုသင်ကြားပေးဖို့စတင်ခွင့်နဲ့ထားတယ်။သို့တော့ခုကမှာတော့နိုင်ငံသားတွေမကဘူး။ဒီတွင်ကလည်းဓမ္မဆရာအောင်ပြီးတဲ့အခါ ဖီလာရှင်ဘယ်လိုဝေးရတဲ့အမျိုးသားအမျိုးသမီးဆွမ်းတယ်ဒီမှာဒီစမလာတိုင်းမှာဆင်ကျင်းပါတယ်ဝင်ခွင့်အစားအဝဲကိုဖြေလို့အောင်မြင်ပြီဆိုလို့ရှိရင်အင်တာဗျူးခေါ်ပြီးတော့ကြောင်းတက်ခွင့်ပေးပါတော်ဒီတက္ကသိုလ်မှာဘယ်လိုပဲဖြစ်ဖြစ်တက်ခွင့်ရလို့တက်ပြီဆိုလို့ရှိရင်ဒီပလိုမာကိုတနှစ်တည်း ဒီပလိုမာဆိုတာဘုရားဘာသာတရားတော်ဉာဏ်ပတ်သက်ပြီးအခြေခံလေးကိုသင်ပေးတယ်။ဉာဏ်တော်တွေလိုက်နာရတဲ့ဝီနည်းဆိုတာကသုတ္တန်ဆိုတာကအပြီးတော့ကမ္မထာဘတ်တို့အားထုတ်မှုတွေ။သီဝီနဲ့ပဋိကေဆိုတာသီဝီကနဲ့ပဋိကေနှစ်မျိုးခွဲခြားပြီးတော့လက်တွေ့လည်းဖြစ်ဆုံးခိုင်းတယ်။နောက်ပါဠိဘာသာသင်ပေးတယ်။ဒီတက္ကသိုလ်ကသင်ပေးတဲ့နေရာအားလုံးအင်္ဂလိပ်လိုပဲသင်ရ။ ငါကြားသားတွေပါဠိအတွက်ကြောင့်အင်္ဂလိပ်ဘာသာဒီတက္ကသိုလ်ရဲ့မီဒီယာလန်ဂွေ့ဂျ်ပဲ။တခြားဘာသာစကားတွေလည်းဖွင့်လှစ်ထားတာတော့ရှိတယ်။သို့တော့သင်တဲ့ပုဂ္ဂိုလ်နည်းတယ်ပေါ့။ဒီအင်္ဂလိပ်ဘာသာနဲ့ဒီတက္ကသိုလ်ရဲ့မီဒီယာဘာသာအားလုံးကိုရေးလို့တယ်။ပရမတ်နဲ့ဒီပလိုမာဒီပလိုမာအောင်လို့ဆက်တက်ချင်တယ်ဆိုရင်တော့လည်းနှစ်နှစ်တည်းဘီကွယ်ပေးတယ်။ ဒီအောင်တဲ့အခါမှာကွာလီဖိုင်းဖြစ်ပြီဆိုလို့ရှိရင်မာစတာရန်တက်ခွင့်ပြီ၃နှစ်တက်ရ၂နှစ်သင်တန်းလိုက်ပြီးတော့တတိယနှစ်မှာကျန်းတင်တာအဲကြရင်မာစတာပွဲပေးပေါ့။ဟောမာစတာအောင်သွားလို့ပြီးချီ
ပါရဂုဝေရကျင်တယ်ဆိုလို့ရှိရင်အင်ထရန့်ဆောင်ဝေတစ်ခုထပ်ဖြေရဖြေတဲ့အခါဘေးစီအရေးချင်းမိတယ်ဆိုတဲ့ပုဂ္ဂိုလ်မှာဘေးစီကနေလေးဖြစ်တတ်မှာပြီးတော့ခေါင်းစဉ်ကိုရွေးချယ်ပြီး သူရွေးချယ်ထားတဲ့မှာဖြစ်နိုင်တယ်မဖြစ်နိုင်ဘူးစီစီဝေးမှပြီးတော့ဆုံးဖြတ်ချက်ပေးတဲ့ခေါင်းစဉ်နဲ့နှစ်နှစ်ကြံပြူပြီးနှစ်နှစ်ပြည့်လို့ရှိရင်တင်ဝင်ရှိသုံးနှစ်စဉ်ကြံတင်ဝင်ရမပြီးဦးစေနောက်တဲ့နှစ်နှစ်အစ်စတင်ရှင်ရတယ်အဲဒီစနစ်နဲ့ဒီတက်ကတူမှာသင်ကြားကုန်ချာမာစတာရာနဲ့မာစတာကတော့ဒီတက်ကတူကဝေးထုတ်ပြီ တော့ဘီရီရီကတော့များပြီပေါ့နော်။တော့ဘီရီစီဆိုလို့ရှိရင်၅ဦးတည်တဲ့ကတော့ပြီးသွားတယ်။အဲ့တော့ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ထေရဝါဒတရားစစ်စစ်မြန်မာနိုင်ငံမှာထွန်းကားတဲ့ထေရဝါဒတရားစစ်စစ်မူရင်းတိုင်အခုတက်ကတော့မှတရားကိုချပြီးတော့ပြီးပြီ။အဲ့တော့ဒီဆရာကဆိုတော့နိုင်ငံပေါင်း တော်တော်များများလာတက်ကြတယ်။တနည်းနဲ့တစ်နည်းမတူဘူး။လွန်ခဲ့တဲ့နှစ်တွေတုန်းကဆက်ရှင်နိုင်ငံတော့ကလာပြီးတော့တယ်။ပူရောပါရောပါတယ်။နောက်တန်းကပါတယ်။အများအားဖြင့်ကတော့ဒီမှာကျောင်းသားတွေအများစုကဗီယက်နမ်တို့ကမ္ဘောဒီးယားတို့များပေါ့။ဗီယက်နမ်ကမ္ဘောဒီးယားလာအောင်။အဲ့တော့တရုတ်ပြည်ကြီးကလည်းပါတယ်။ထိုင်ဝမ်ကလည်းပါတယ်။ကိုရီးယားပါတယ်။ ဂျပန်ပါတယ်ဟိုဘက်ကနီပေါ်တို့ဘင်္ဂလားဒေ့ရှ်တို့အိန္ဒိယတို့ဒီဘက်ကစင်ကာပူတို့မလေးရှားတို့ဒီလိုနိုင်ငံစုံတော်တော်များများဒီမှာတက်ကြတယ်အဲ့တော့ဗုဒ္ဓတရားတော်တွေကိုပြန်ပွားအောင်ဆောင်ရွက်နေတဲ့နေရာမှာလာပြီးတော့ကုသကောင်းမှုပြုရတယ်ဆိုတာကိုယ့်ရဲ့စေတနာစွမ်းအားတွေ ကြည့်လိုက်မယ်ဆိုလို့ရှိရင်တို့ဟာသစ္စာဘုရားတရားတော်ကြီးမြတ်မကြီးဘောရာကိုကြော်ပြီးတော့မြတ်မကြီးရဲ့ဘောင်တရီကိုကြော်ပြီးတော့ဟိုဘက်ထီအောင်ဘုရားတရားတော်ကြီးပြန်ပွားအောင်ဖြန့်ဖြူးနေတဲ့နေရာမှာလာပြီးတော့ဆောင်ခဲ့ဝဲပေါ်စဉ်ချွတ်ချင်းရတာဆရာဆက်ကလူတိုင်းရမယ်ဆိုတော့ဝန်တာဆရာပဲပေါ့နော်ပို့ပြီးတော့ဝန်တာဆရာကောင်းတာ တို့လူလိုက်တဲ့ဆွမ်းခဲဝဲပေါ်စဉ်ချွတ်ချင်းရတာဖြစ်ပြန်စားတော့ပြီးတဲ့အခါမြတ်စွာဘုရားဟောကြားတဲ့တရားတော်တွေသင်ယူလို့တက်မြောက်သွားတဲ့အခါသူတို့နိုင်ငံမှာထပ်ဆင့်ပြီးတော့သာသနာပြုချာအဲ့ဒါတွေကတွေးလိုက်မယ်ဆိုလို့ရှိရင်အမြဲတမ်းဝန်တော်စရာကောင်းတယ်ဝိသကကျောင်းမကြီးကမြတ်စွာဘုရားကိုဆုရှိပါတောင်းတယ်ဆုရှိပါဆိုတာဟာဒီ တော်ရီဘီကိုကြွလာတဲ့ပုဂ္ဂိုလ်ဆိုဘယ်ကုပုဂ္ဂိုလ်ပဲဖြစ်ဖြစ်တော်ရီဘီရောက်ဖူးရင်သူကအာဂန္တုကဆွမ်ကတ်တယ်အများအားဟောဝါဆိုဦးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကိုမိုးရီကတင်ငါဆိုတာဘုဒ္ဓကတ္တိကစီဝရဆိုတာကတ်တယ်အဲ့ဒါလို့ခီးသွားတဲ့ပုဂ္ဂိုလ်တိုင်းကိုလည်းခမိကပတ္တခီးသွားရတော်တွေအတွက်ထူးစီမံတဲ့ဆွမ်ကတ်တယ်ဆိုအဲ့ဒါလို့မိသားခါရကမ
cái mẹ khi đó là cô rồi đấy khi ông già rồi là bị mất đấy khi chết đó bây giờ là bị ác sẽ áp chế đấy con ở đây khai khai đi xin đi đấy chứ mà sa hà ra được u ya lo sợ nữa cái lo như vậy chết đi nhé tôi là sống cả đi cái lo thứ hai đấy mà bé bố cô hà đi ăn đi ăn nhà ya bị bé má nhà nó áp chế đó đấy bé má bên đi vào sân đó đấy rồi đi cô nó đau đi đi yếu phu là lo sợ yếu phu đấy lo biếng tôi nên là đi qua ngã sáu sáu bảy à mình xe chạy mà tôi là anh luôn đang quay hàng trên lầu thang, ở khu đấy về PV xe anh đi đâu ra bữa đó là vui tết cái đồ làm việc xong cả đêm luôn lùi đến đan đêm luôn lùi đến khám, ở nhà người ta mà ta ra làm việc đi đấy, thì chán này người ta, bên này người ta mà ta ra làm việc đi đấy, India mà ta ra làm việc đi đấy, rồi
ตรีนิจายดีกรอมาจีธีราวรมาลาวิเต็นตวาบุตะลาโลสรังคาอ๋อธีราวรมาก้วยอ่ะตอได้ปุคคโลสุไลอ๋อดุดุเรซ้นซาบุตอได้ปุคคเวโลสิทธิ์แท้มาวันตาเสียผิดแท้ปอเนาะเอริลุกุตุกังวุเนปัตตะภิโรวันตาจินุเสียริโหปิตะคาเจ้ามาเนี่ยมะตะมะเหมี่ยวเล่นเอริลุวันตาปิติဖြစ်ရတာဟာတဲ့သူ့အတွက် သမารိဘာဝနာပဲစိတ်တည်ငြိမ်မှုတစ်ခုတို့တဲ့အောင်လုပ်ထားတယ်တူတူပဲအိန္ဒြိယဘာဝနာသူ့ရဲ့သရဆွမ်းအားတွေဝိရိယဆွမ်းအားတွေတတိဆွမ်းအားတွေသမာရိဆွမ်းအားတွေပညာဆွမ်းအားတွေဆိုတဲ့ဒီအိန္ဒြိဆွမ်းအားတွေထပ်ဆင့်ဖြစ်ပေးရရောက်တယ်လို့သူစိတ်ထဲမှာအဲ့ဒါလို့မှတ်ယူတယ်လို့ပြောတယ်ဒါအတိတို့ ကုလုတ်ထားတဲ့ကုသိုလ်ကောင်းမှုကအကျိုးဖြစ်ထွန်းတာကိုကြီးလိုက်တာနဲ့တပြိုင်နက်လူတွေကသရတရားထပ်ပြီးတော့ဖြစ်တာကုသိုလ်စိတ်တွေထပ်ပြီးတော့ပွားလာအဲ့ဒါလို့ထပ်ပွားလာတဲ့နေရာမှာကုသိုလ်ကောင်းမှုတို့လုံးရရတယ်ဆိုတော့စိတ်ကကျေနွ့စရာမတန်ကောင်းတယ်ပေါ့ဒီတန်းကြောင့်မလို့ဒီကနေ့လူရတန်းရတယ်ဆိုတဲ့နေရာမှာလည်းပဲတို့တွေရဲ့အလှူဒါနအာယုံပြုရမှာကတော့ ပြည်ပြည်ဆိုင်ရာထေရဝါဒဘုရားသာသနာပြုတက္ကသိုလ်မှာလူတွေလို့ဆိုတာနိုင်ငံတကာကလာရောက်ပြီးတော့ကိုယ်ရရဲ့တရားဓမ္မတွေကိုသင်ယူနေကြတဲ့ပုဂ္ဂိုလ်တွေအဲဒီပုဂ္ဂိုလ်တွေတည်တယ်သူတို့သင်တဲ့တရားဓမ္မတွေကိုပူဇော်တဲ့အနေနဲ့တို့လှူပါတယ်ဆိုရင်တရားကိုပူဇော်ရရောက်ပါတယ်ကိုအာယုံပြုတတ်ဖို့လိုတယ်အာယုံပြုရင်တရားကိုအာယုံပြုလိုက်ရင်တရားကိုပူဇော်ရရောက်တယ်အဲဒီအနေတခါ တရားကိုခေါ်တဲ့မြတ်စွာဘုရားကိုအာယုံပြုလိုက်မယ်ဆိုရင်ဖရာကိုလည်းပူဇော်ရောက်တယ်အဲ့တော့တန်ဃာတွေကိုလှူရာကနေပြီးတော့တရားကိုလည်းလှူပြီးသားဖြစ်တယ်တန်ဃာကိုလည်းလှူပြီးသားဖြစ်ဖရာကိုလည်းလှူပြီးသားဖြစ်တယ်ဆိုတော့ကျွန်တော်နောက်သုံးပါးကိုပါကိုအာယုံပြုလို့ရသွားတယ်အဲ့ဒါလို့အာယုံပြုနိုင်လို့ရှိရင်ကိုယ့်ရဲ့ကုသိုလ်ကတိုးချဲ့လောကလူတွေကလုပ်ငန်းတော့တိုးချဲ့ကြတာပေါ့ဟောပွဲ
ấy là lúc ấy cứ đồ cao mu sơn này đốt chết đi rồi lúc đấy thì bỏ xây xóa này cứ đồ cao mu đi đốt chết lại cả nên như thế này cứ đàn em mặt ra xóa đi vía xóa đi tết xóa đi miếng xóa đi tết rồi vẫn là chìm nhúm đi nhà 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 đi đi cứ đàn em mà cứ đồ đi đốt lên ấy là cứ đồ đốt rồi rồi bây giờ này nhà đó lau đốt thì đi cha cha hồ mà xây này mà đi này cũng còn đó chúng ta cao thế ba đấy hả mà không thành bố thì nguyên chỉ là nói đi tu ra cho nó được gì thì chắc thế đó cứ được tu ra thì bộ gì chỉ được mà cứ được tu ra cho nó sâu mới xịn nguyên chỉ là nói tu ra thôi tu ra khá tu ra mà tu ra khá tu cứ được cao một tu vì sự gì cứ được cao một sự là thì cái cô cô đàn nam mà giả sử qua lối xin thì cứ được cao một mà khai mi ấy đấy nên là giả sử qua thế nhưng mà miễn sao giờ cứ được cao một số ra đấy, thế cha về gì cha cái gì mà cứ được cao một số ra, cha đó là cái gì mà u đấy, tân này mà ba đó là cái gì thế này, cứ được cao một giá gì ra, cố cái, phải chạy này giờ đấy, tháo ra phải này giờ đấy cứ như vậy, tháo ra phải như này mà họ u đấy, à cố vậy, chỉ là qua mà thì cứ được cao nhiêu chân này thì cố khăn đi bây giờ mà. Tại sao lũ qua giá là để lũ để chi? Cú đồ cao mu giàu lũ qua giá là ra trên trụ về bên đồ. Cú đồ nhám nhám xì để bộ cổ này, cú đồ nhám nhám mà xì để bộ cổ, mà đam ác quá cha này. Cú đồ xì để bộ cổ cha đó, lâu cái này thay con lâu khăn lấy khăn này, xin để về chỉ qua chăn đàn. Thì cú đồ ăn này thì bị sờ đôi chân, ai đi bộ cổ này? À đòn này xì qua rồi, chú ra này mà, sáng ra khăn ra ra, mà chú ra này luôn chân. Thế khá đặc chú sáy tàn đề đạo mạ sinh vi phía chạy đạo mưu rì xí tật tươi đẹp hồ. Thì đá nhau ngủ lúc, cứ tụ cả chú quý mạ yá yá hà cháu thiền hế đệ. Đá nhau ngủ cứ tụ cao mô sân hà. Thớ tiên lâu thay đệ nhào vô đề rùi lâu lê yá bí. Cứ tụ cao mô tì đà lê vô đệ. Thế kê cụ mô nhá đệ yá chết đệ lô. Cô dì quá miao vì lô cứ tụ tìa chú sá át hồn nai yá tà sinh mô mê tì.